American ye da de mo da di ha, ne mi a nyin bwa mu re phit ni de taung de yu pin le de khou maung ga de a paw. Tiyu a so ya ga boudu bu ne ma kan kwet lai bi, tiyu a so ya ye a chou si bwa de ko sat lat ka kwet twa me lo pyo ga ba de. American ye da ga ro USS Shafi sit tin mo ha, in ga ni dong ga parasite chun ni ne, ye mai 16 mai law a kwa ma khou maung ga de lo so ba de. တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ပြောခွင့်ရသူဟွာချန်ယွင်ကတော့ဒီလောက်ရဟာအနေရများပြီးတရုတ်ရဲ့အချုပ်အခြာအာဏာကိုပြောင်ကြကြဆော်ကားတာလို့ဆိုပါတယ်ပြီးတော့အမေရိကန်ရေတပ်နဲ့လေတပ်တွေဟာတရုတ်ပိုင်နက်ထဲရှိနေတယ်ဆိုတာတသက်ပြနိုင်တဲ့အထောက်အထားတွေရှိတယ်လို့ဆိုပါတယ်美舰的有关行为违反အမေရိကန်စစ်သည်မော်ရဲ့လောက်ရဟာတရုတ်နိုင်ငံဥပဒေတွေကိုရောတပ်ဆိုင်ရာနိုင်ငံတကာဥပဒေတွေကိုပါချိုးဖောက်ရာရောက်နေတာမို့တရုတ်ချုပ်ချာအာဏာကိုဖြောင်ကျကျစော်ကားတာကြောင့်ရောလုံခြုံရေးအကျိုးစီးပွားနဲ့ရှီတန်းစစ်မျက်နှာမှာရှိနေတဲ့နှစ်ဖက်စလုံးကလူတွေရဲ့အသက်တွေအတိဒုက္ခရောက်လို့တဲ့လုံရက်ဖြစ်ပါတယ်တရုတ်အနေနဲ့ဒီကိစ္စကိုအပြင်းထန်ကန့်ကွက်ပါတယ်အမေရိကန်ဘက်ကလည်းတရုတ်ရဲ့အချုပ်ချာကိုလေးစားပါတောင်တရုတ်ပင်လယ်ပြင်ငြိမ်းချမ်းမှုနဲ့တည်ငြိမ်မှုအတွက်ဒေသရင်းနိုင်ငံတွေရဲ့အားထုတ်မှုတွေကိုလေးစားပါလို့ပြောချင်ပါတယ်တောင်တရုတ်ပင်လယ်တွေကကျွန်းတွေကိုတရုတ်အစိုးရကသူ့ပိုင်တယ်လို့ပြောခဲ့ရကဒေတာတွင်းနိုင်ငံတွေကြအငင်းပွားမှုတွေရှိနေစေဖြစ်ပါတယ်။အမေရိကန်ရေတပ်သင်္ဘောကတော့ပုံမှန်အတိုင်းပဲခုတ်မောင်းခဲ့တာဖြစ်သလိုအင်ကာနေတုံးကလည်းဂူအန်ကျွန်းကနေတောင်ကိုရီးယားကအခြေစိုက်စခန်းစီအတန်ထက်မြန်တဲ့စူပါဆိုနစ် B1B ဘုံကျဲလေယာဉ်နှစ်စီးပြန်တန်းခဲ့ပါတယ်။အမေရိကန်ဘက်ကဒီလောက်ရက်တွေကိုရှောင်ဖို့နဲ့တင်းမာမှုတွေတိုးမြင့်လာမဲ့အရေးတစ်ဖက်သားကိုထိတ်တိုက်တွေးစီလာအောင်မလုပ်ဖို့သတိပေးလိုက်ပါတယ်။